ားလုံးပဲမင်္ဂလာပါရှင် The Black Cat Channel မှာကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့စာရေးဆရာကျော်စွေဝင်းရေးထားတဲ့တီတူဝဉ္ဉင်ဆိုတဲ့ဖျက်ရမဇလန်လေးကိုပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အခုဇလန်လေးမစားခင်ကျမတို့ရဲ့ Channel လေးကိုလည်း Subscribe လုပ်ပြီးတော့ကြပါအောင်ရှင်ဖိုးအောင်လို့ဆိုလိုက်တာနဲ့ရက်သမားလို့တရွာလုံးကသတ်မှတ်ထားကြပါတယ်ဖိုးအောင်ကိုယ်တိုင်ကအရက်ပုံမှန်တောက်ပြီးပုံမှန်မှုတယ်အရက်မှုလိုက်ရင်လည်းအခြားအရက်သမားအများစုလိုပြည့်တနာတော့မရှာတတ်ဘူးရွာရိုးလျှောက်ပြီးတခြင်းအော်ဆိုတယ်အော်ဆိုပြီးကတယ်ရေဆရာမောဆရာပစက်သေးတွေ့ကြရပြောတယ်တခါတည်းရင်အလွန်အကျွံမှုလိုက်ရင်တော့အိမ်ပြန်ပြီးသူ့ရဲ့ဇနီးတဲ့မတ်နေမေကိုအเจ้าမေအရင်ရှာပြီးအော်ဟစ်တောင်းချမ်းတတ်ပါတယ်အဲ့ဒီအခါမျိုးမှာလူကြီးသူမများကဝင်ရောက်ပြောဆိုလိုက်တယ်နဲ့သူကအငြိမ်သွားတတ်ပါတယ်အဲ့ဒါကြောင့်လည်းအရက်သမားဖြစ်ပါရဲ့ရွာသူရွာသားများကသူ့ကိုခင်မင်းကြတယ်ရသူရသားများအနေဖြင့်ဖိုးအောင်ကိုခင်မင်ကြသည့်အခြားအကြောင်းတစ်ခုကလည်းရှိနေပါသေးတယ်။ရွာထဲမှာကာရင်နာရေးကိစ္စရှိပြီဆိုရင်စည်ရင်ဆန်းတာပုဂ္ဂိုလ်မရွေးမိတုကိစ္စဖြစ်ဖြစ်ဖိုးအောင်တယောက်အရှိဆုံးကနေရောက်တတ်ပြီးဝိုင်းလို့ဝိုင်းစားဖြင့်အဆအဆုံးကူညီပေးတတ်ပါတယ်။အထူးသဖြင့်လူတချို့ရှောင်တတ်ကြတော့အတုပကိစ္စမျိုးဆိုရင်ဖိုးအောင်ကအတုပအလောင်းမြေစားတဲ့အချိန်သူတပားမကင်ချင်တာအချိန်မလုပ်ချင်တာလုပ်ပေးပြီးအဆအဆုံးကူညီပေးလို့ရှိတတ်ပါတယ်။ထို့အပြင်ဒီဘဖြစ်မဟုတ်တော့လေဖေရဲ့ဝါဒနာပါလို့တော့ကိုအောင်မှာကိုယ်တိုင်မရရလေတော့သူများရိုက်တာထိုင်ကြည့်နေရမှအစ်နေသူဖြစ်ရရွာထဲတွင်အတုပတစ်ခုရှိပြီဆိုရင်မြေရောညမအိမ်ပြန်တော့ပြီထို့ကြောင့်လေလူမှုရေးစိတ်ရှိတော့ကိုအောင်ကိုရွာသူရွာသားများကနားလေခင်မြင်ကြပါတယ်အတုပကိစ္စများတွင်အလောင်းကင်ချင်းအလောင်းပြင်ချင်းအလောင်းထန်းချင်းတုတ်တန်တင်ဆိုင်တွင်မြေချင်းတူချင်းစသဖြင့်အကျိုးဆောင်ပေးလေရှိတော့ကိုအောင်လေသူချတော့အချင်းတစ်ခုရှိပါသေးတယ်ထို့အချက်မှာအခြားမဟုတ်ပဲအတုပအလောင်းများတချို့ရတွင်အခေါင်းလေးတို့ထည့်ပြီးရှိတော့တက်ပြောက်လုံးကြီးတက်ပြောက်အင်းကြီးနဲ့အခြားအတုံးဆောင်ပစ္စည်းများထဲမှာသူ့လိုချင်သောပစ္စည်းများကိုအလောင်းမြေမြုပ်ချိန်ပြီးဖယ်ထားပြီးသူ့အိမ်တို့ယူသွားခြင်းဖြစ်ပါတယ်။ကိုအောင်တယောက်ထိုကဲတို့ယူဒီကိုကာယကရှင်မိသားစုများနဲ့အခြားရသူရွာသားများကသိကြတော့လေမိတို့များအပြစ်မပြောရကြပဲသူစိတ်တန့်လို့ယူတာယူပါစေဟုတာပြောဆိုကြပါတယ်။ကိုအောင်ကလည်းမတာဆကိုရှောင်းကျောင်းဆကိုရှောင်းဟူသောစကားကိုလက်ခံထားပြီးယူမြဲယူလေးရှိတယ်။လွန်ခဲ့တဲ့9နှစ်ခန့်ကဖိုးအောင်အတွက်အကြီးအကျယ်36ဆောက်ပဲအဖြစ်တစ်ခုကိုကြုံခဲ့ရပါသေးတယ်။ရွာတောင်ပိုင်းကကိုမင်းစိန်ဆုံးပြီဟူသောတည်င်းကိုကြားလာနေဖိုးအောင်တယောက်သူ့ရဲ့လှုပ်လှဆအလုပ်များကိုရက်ပြီးကိုမင်းစိန်အိမ်တို့ထွက်ခဲ့ပါတယ်။အရက်ကလေးထုံးစံအတိုင်းအလောင်းကိုရေချိုးပေးခြင်းမပြောတော့ခုအလောင်းပြင်ခြင်းစသည့်ကိစ္စအလုံးဖိုးအောင်ကပြီးဦးဆောင်လုပ်ကင်ပေးတယ်။ဖိုးအောင်မှာသက်သမားပညာကိုလည်းတတ်သူဖြစ်ရာကိုမင်းစိန်အလောင်းထည့်ရင်အခေါင်းကိုလည်းသူ့ကိုယ်တိုင်ပင်ဆက်ပေးလေးရှိတယ်။နေ့ခင်မဲ့လှုပ်ဆရာရှိတဲ့များလောက်ကင်ပြီးညနေမိုးချုပ်တော့အခါဖိုးအောင်မှာအိမ်တို့ခဏပြန်ကဆောင်းတထဲယူပြီးအတုပအိမ်တို့ပြန်လာပါတယ်။ထို့ညတွင်ထုံးစံအတိုင်းအလောင်းဆောင်သူ၃-၄ဦးနှင့်အတူဖိုးအောင်တို့အပြော်တမ်းဖျက်ရိုက်နေကြပါတယ်။ဖိုးအောင်မှာအရက်ကလည်းမူးနေပြီဖြစ်တာကြောင့်ဖျက်ရိုက်ရင်ကဲတငယ်ချင်းမင်းစိန်ရေငါ့ကိုတော့ကလားတစ်ခေါက်လောက်ဖိုးပေးအောင်ဟာဆယ်ဖဲတစ်ချက်လောက်နှိုက်ပေးပါအောင်ဟာဆက်တဲ့ဖြစ်ပြောနေလေရာညစက္ကနိုင်ခွဲလောက်တွင်သူတို့လူစုမှာအိတ်ဆင်လာပြီဖြစ်သောကြောင့်ဖေဝိုင်းကိုဖျက်ပြီးအလောင်းပြင်ထားတော့အိမ်ပေါ်မှာပင်အိမ်ရန်ပြင်ဆင်ကြပါတယ်။ထို့စဉ်ဖိုးအောင်မှာအိမ်ပေါ်မှာတယောက်တည်းဆင်းလာပြီးအိမ်မြောက်ဖက်ရှိခြံစည်းရိုးဘေးတွင်အပေါ့တွားရန်ဟန်ပြလိုက်တယ်။လုံကြီးကိုမှယုံလာရှိသည်။သူ့ရဲ့နဘေးဖက်နလန်အကွာလောက်မှာလူတယောက်ရက်နေဒီကိုမြင်လာကြောင့်လေ့ကြည့်လိုက်ရ။လျှောက်ရအောင်တွင်သူမြင်နေရသည်မှာလုံကြီးအနက်ကွက်အင်ကြီးအဖြူလက်တို့ဖြင့်သူ့ကိုကြောပြီးလျက်ရက်နေတော့ကိုမင်းစင်ဖြစ်နေပါတယ်။ကြောက်စိတ်မဝင်သက်တော့ဖိုးအောင်မှာသူ့ကိုသူမျက်စိမားတဲ့ထင်ပြီးပြေချအောင်ထက်ကြည့်ရယ်။သူမြင်နေရသူမှာကိုမင်းစိန်မှကိုမင်းစိန်ဖြစ်နေတော့အခါကောင်းနဗန်ကြီးလာပြီးစက်တိမ်မွေးညင်းများထားလျက်အဖို့တော်ရဲ့တတိမရတော့ပဲအိမ်ပေါ်တော့တက်ပြေးပါတော့တယ်။ဟဲ့အောင်ဘာဖြစ်လာတာလဲ။မောကြီးပန်းကြီးဖြင့်အိမ်ပေါ်ပြန်တက်လာတော့ဖိုးအောင်ကိုအိမ်ပေါ်တွင်ထိုင်ရက်ရှိနေတော့ကိုထွေးကစီးမေးလိုက်ခြင်းဖြစ်ပါတယ်။ကိုထွေးငါအဖို့တော်မလို့လက်ခင်ဦးကွာ။ဟာ?ဒီအခုသွားတာမဟုတ်ဘူးလား?ငါအောက်မှာမင်းစိန်နဲ့တွေ့လို့ပြန်တက်ပြေးလာတာမဖြစ်နိုင်တော့ကွာမင်းကတွေးချောင်နေပြီဒီမှာမင်းစိန်အလောင်းကြီးမင်းစိန်အောက်မှာရက်နေတာကိုငါမျက်စိနဲ့တိတိကျကျမြင်တာကွာဟိုးအတိတ်ပဲမရှိဘူးမင်းစိန်အောက်မှာရက်နေရယ်ဆိုရင်တိအိမ်ဘောကသူ့အလောင်းကြီးပြုတ်သွားမှာပေါ့လာကွာငါနဲ့အောက်လိုက်ခဲ့အောင်ဖိုးအောင်ကစုတ်ခေါ်နေတာကြောင့်ကိုထွေးမှာသူ့ရဲ့လက်နဲ့တက်မီကိုယူပြီးအိမ်အောက်တို့လိုက်ခဲ့ရပါတယ်ကဲအဲ့ဒီကောင်ဘယ်နှမရက်နေရလဲမင်းမြင်နေတဲ့ငါ့အောက်ပြအင်းအောင်ရောက်တဲ့နေ့ကိုထွေးကအမိလက်ချင်းဖြစ်ပါတယ်။ခေါင်းနားမှာဖိုးအောင်မြင်ပြတော့နေရကိုထွေးကလက်နေတဲ့မိဖြစ်ထိုးကြည့်လိုက်ရ။စစောကဖိုးအောင်မြင်တွေ့တော့နေရတွင်မိတိလူရဲ့ညအမရှိပဲအဝတ်တန်းတန်းရှိနေပြီ
အဝတ်တန်းပေါ်တွင်လုံချီအနက်ကွက်တစ်ထည်ထွားထားဒီကိုသာတွေ့လိုက်ရပါတယ်။မင်းဟိုလုံချီကိုမြင်ပြီးမျက်စိမာတာနေမှာပါဖိုးထောင်ရ။အဲ့ဒါမင်းစိန်ရဲ့တက်ပြောက်စိုးကွာ။ဟာငါစစောကမြင်တာအဲ့ဒီပစိုးနေပဲကွာ။အပေါ်အင်းကြီးအဖြူနဲ့မတက်ရက်နေတာ။ကိုဖိုးအောင်ကပြောရင်းမင်းခြံစည်းရိုးပြီးတော့တောထိုင်ပြီးအပေါ်သွားလိုက်ပါတယ်။မင်းမျက်စိမာတာပါဖိုးအောင်ရ။ဒါတွေကစိတ်ကဖြစ်တာ။ဖိုးအောင်ပါသူ့ကိုသူမျက်စိမမမှန်အပြည့်အစားတည်တော်လေကိုထွေးကိုဘာမှမပြန်မပြောတော့ပဲအပေါ့သွားပြီးတဲ့နေ့ကိုထွေးနဲ့အတူအင်ဘော်တို့ပြန်တက်ခဲလိုက်ပါတယ်။ထိုညကဖိုးအောင်တယောက်ကြောက်စိတ်များလွန်ငုတ်ခံနေရပြီးတော်တော်ကြာမှအိပ်ပျော်သွားခဲ့ပါတယ်။နောက်ညတွင်အလောင်းကိုအရိပ်များဆင်ပြီးခြံရှိလမ်းမပေါ်ထုတ်ထားပြီးဖြစ်ရာအတူပအဝင်ညဖြစ်သောကြောင့်အဲ့တဲ့များဖျက်ရိုက်သူများနဲ့လူကလည်းများနေရဖိုးအောင်မှာထိုကိစ္စကိုမိမိပြပြဖြစ်သွားပါတယ်။ကိုမင်းဆိုင်အတူပါကိုအရင်တလေထုံးဆန်အတိုင်းသုံးရထားပြီးတချို့ရအတူပါခုချိန်တွင်ထုံးဆန်အတိုင်းအရက်မိုးကြောင်ကြောင်ဖြစ်နေတော့ဖိုးအောင်ကအလောင်းထန်းတို့များ၏နောက်မှာကဲ၍အော်ဟစ်ငုံယူပြီးလိုက်ပါတယ်။ရွာထဲရက်ထွဲတွင်အတူပါရှိတိုင်းသူနှင့်တေးသားတော်တော်မတော်တော်ငိုလေးရှိတော့ကိုဖိုးအောင်ကတည်ဆုံးသူကိုမင်းဆိုင်နှင့်တငယ်ချင်းနဲ့ဖြစ်ဖက်ရိုက်ဖက်လဲဖြစ်နေရာကြောင့်ရင်းနှီးမှုပိုသူဖြစ်ရာတခြားကိစ္စများထပ်ပြီးပို၍ငိုပါတယ်။ရွာအထက်သို့ရောက်တော့အခါကိုဖိုးအောင်မှာအလောင်းစင်နောက်မှာကက်လက်ရည်ဒီကိုပင်အားမရတော့ပဲအလောင်းစင်ပေါ်ဖက်တွယ်တက်ပြီးအခေါင်းပေါ်တွင်ဝမ်းလျားမောက်လျက်အခေါင်းကြီးကိုဖက်ပြီးငုံရင်းလိုက်ပါလာတော့တယ်အလောင်းထန်းသောလူငယ်များကလည်းဖိုးအောင်အကြောင်းနားလည်ပြီးသူများဖြစ်ရာဘာမှမပြောကြပေဤလိုဖြစ်ပြီးတင်းဆိုင်တို့ရောက်တော့အခါအတူပါပို့လိုက်လာသူအလုံးဇေယျအသွင်းဝင်ပြီးတရဏဂုံတင်တရားနာကြပါလေတရဏဂုံတင်ပြီးတော့အခါတန်ဃာတော်များလည်းပြန်ချသွားရာအတူပါလိုက်ဖို့သူများလည်းအရှူရှူပြန်ပုံကြသဖြင့်နောက်ဆုံးတွင်အလောင်းကိုမြေမြုပ်ပေးမိသူ50ဦးနှင့်ကိုမင်းစိန်ရုပ်အလောင်းကိုကြည့်ရန်စောင့်နေတော်မိသားစုဝင်တဦးနှဦးသာဆိုင်ခဲ့ပါသည်။ဖိုးအောင်၏အဖွဲကအလောင်းစင်ပေါ်မှအခောင်းကိုအစင်းနှင့်တူထားသောမြေကြီးထဲသို့ထည့်လိုက်ပြီးသည့်နှင့်ဖိုးအောင်ကအခောင်း၏အဖုံးကိုဖွင့်လိုက်ပြီးကိုမင်းစိန်ရဲ့မျက်နှာကိုနောက်ဆုံးကြည့်ချင်တဲ့တွေလာကြည့်ချဟုအော်လိုက်ရာတန်လူများကပုပ်ပွနေပြီဖြစ်သောကိုမင်းစိန်ရုပ်အလောင်းကိုဝန်းကြည့်ကြပြီးကိုမင်းစိန်ကြရစ်တော်မိသားစုမိအချို့လေပြည့်ရစာပြုနေပြီဖြစ်သောရုပ်အလောင်းကိုခဏတာကြည့်ရှုပြီးပြန်သွားကြပါတယ်။ထို့အခါမြေဖို့မိသူများသာကြံရစ်ခဲ့ရာထိုအုပ်စုထဲမှတဦးကမြေကြီးခဲတစ်ခဲကိုကောက်ယူပြီးအလောင်းပေါ်ဖြစ်တင်လိုက်ပါတယ်။ဖြစ်အောင်လေနေဦးနေဦးငါယူစရာရှိသေးတယ်။ရမ်းမလို့ကြနဲ့။ဖိုးအောင်ကအော်ဟစ်ပြောဆိုရင်မြေကြီးထဲသို့ဆင်းကအကောင်းလေးတွင်ထည့်ပေးထားတော့ပစ္စည်းများကိုလန်လောရှာဖွေလိုက်ပါတယ်။ပြီးတော့ဖြူစွတ်သောအနားဝိုင်းနှင့်အဝတ်အုပ်ထုပ်တလုံးကိုဆွဲထုတ်၍သူခါးကြားတွင်ထိုးလိုက်ပြီးအခေါင်းအဖုံးကိုပြန်ဖုံးလျက်ကဲခုကြတော့ဟုပြောလိုက်ရအလောင်းကနောက်မလာနဲ့တော့နောက်မလာနဲ့တော့ဟုပြောရင်မြေကြီးဝိုင်းဖို့ကြပါတော့တယ်အလောင်းမြေကြီးဖို့ချင်းကိစ္စပြီး၍ပြန်ကြတော့အခါဖိုးထောင်ကကဲနေခဲ့တော့မင်းစကြီးမင်းမသိခင်ကငါ့စီကငွေကိုစိတ်ယူပြီးဖျက်ရိုက်ထားတာငါကတော့မင်းအုပ်ထုပ်ကိုအခြေသိမ်းခဲ့ပြီးဟုပြောလျက်သူ့စကားကိုကြားရတော့စံသူများအလောင်းကဝန်းရကြပါတယ်သူနေညတွင်ဖိုးအောင်တယောက်အတူပါအိမ်နဲ့မအိတ်တော့ပဲကိုအိမ်ကိုပြန်အိရညဖက်အိမ်ရစင်ဖိုးအောင်မှာသူချတော့အိမ်မက်တစ်ခုကိုမှတ်ခဲ့ပါတယ်အိမ်မက်ထဲတွင်ကိုမင်းစိန်တယောက်ဖိုးအောင်ကြီးချန်စီရုပ်အပြင်ဖက်မှာကက်ရက်ရက်လျက်ဖိုးအောင်ကိုအော်ခွန်နေပါတယ်ဖိုးအောင်ကမင်းစိန်ဘာကိစ္စရှိလို့လဲဟုမေးတော့အခါကိုမင်းစိန်ကငောက်ထုတ်ပြန်ပေးပါကွာငါသွားเสียရရှိခေါင်းနေဘူးနေပါမယ်ဟုပြောပြီးပြန်လက်ထွက်သွားပါတယ်ဖိုးအောင်ကမနဲ့မိုးလေး၍အိရမှာထားတော့အခါညကအိမ်မက်ကိုပြန်စင်စားရင်သူ့ဧည့်ခန်းရှိအိမ်တိုင်တွင်ချိန်ထားတော့အုပ်ထုပ်လေးမှာပထမနေ့ကသူတင်းကြင်ကုန်းမှယူလာပြီးချိန်ထားစဉ်ကအပဲဖြစ်တော့လေ။ယခုအခါရောင်းမြန်လန်ပြီးချိန်ရတွေ့ရတော့ကျသူစိတ်ထဲတွင်အံ့ဩမိသွားပါတယ်။ထို့ကြောင့်သူ့ရဲ့စနေတွေကိုသူယူလာတော့အုတ်ထုတ်ကိုကင်သေးလားဟုမေးရစနေဖြစ်သူကလည်းအုတ်ထုတ်ကိုသူမကင်ဆောင်ပြောပါလေ။ဖိုးအောင်မညာကအိမ်မက်ထဲတွင်တွေ့ရတော့ကိုမင်းစိန်ဘုံကိုပြင်မြင်အောင်နေမိပါလေ။သူစီအနက်ကွက်အင်းကြီးအဖြူလက်တော်နဲ့ကိုမင်းစိန်ရဲ့ပုံစံမှာကိုမင်းစိန်တေဒီညာကသူ့အဖို့သွားစဉ်မြင်ဖြစ်ခဲ့ရသည့်ပုံစံနဲ့အသက်တည်းဖြစ်နေပါလေ။ဖိုးအောင်စဉ်းစားရင်စက်တိမ်ချင်းခနဲထထွားတော့လေ။စောက်စိတ်ကိုဖယ်ရှားရင်သူ့အကြောင်းများကိုစူးစမ်းပြီးမြင့်ပြလိုက်ပါလေ။ဒုတိယညတွင်လည်းဖိုးအောင်၏အိမ်မက်ထဲသို့ကိုမင်းစိန်ရောက်လာပြန်တယ်။ကိုမင်းစိန်၏အဝတ်အစားများမှာရခင်ပုံစံအတိုင်းလုံးဝမပြောင်းလဲပေ။တို့ရတွင်ဒီခုအချိန်၌ကိုမင်းစိန်မှာခြံအပြင်ဘက်တွင်ရက်နေသည်မဟုတ်တော့ပေ။ဖိုးအောင်၏ခြံထဲသို့ဝင်လာပြီးအင်းရည်တွင်ရက်လျက်သူ့၏ဥကောင်းကိုလက်ဖြင့်ပုတ်ပြီးငါတွားရလာရတာညှိပူတဲ့ဖိုးအောင်ရာငါ့အုပ်ထုတ်ပြန်ပြီးပါမင်းမအားရင်လေတရရောက်ကိုပို့ခိုင်းလိုက်ဟုပြောပြီးပြန်ထွက်သွားပါတယ်။မနေ့မော်ဒီနိုအခါကိုအောင်ကသူ့ရဲ့အိမ်မက်ကိုပြန်စင်းစားရင်တိုင်ပင်ဆိုင်ထားတဲ့အုတ်ထုပ်ကိုပြင်ကြည့်လိုက်ရ။ဒီကစိန်မှာတော့ကိုအောင်ကအကြီးအကျယ်သုံးလို့သွားရပါတော့တယ်။အသားမှာသူမနေ့ကကြည့်စင်ကရောင်းမြန်ဆိုင်ရက်ရှိနေတဲ့အုတ်ထုပ်လေးမှာအခုအခါတွင်အသက်ပြန်ဖြစ်ပြီးဆိုင်ရက်ရှိနေတာကြောင့်ဖြစ်ပါတယ်။
ทุเรศเนี่ยหลงตัวใหญ่กางเทปีอุทุกเลยทุชาโรอัตยังเลยนั่นยาเสะอันนั้นเนี่ยหรอเอ็งมาเทมาอุทุกวันศิกุมิสิงเอจังซาตะเทศเสะเสะเส้นสาวเสียมยาตัดที่ตะแดงจีพี่เลยอะอัลลอฮฺเลยอะดีเป็นสิ่งพิเศษเอาชีวิตมาโรเลยอาลงจะจะทำยาอัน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 ยายูโรมูจาวากุโนตาดุตาดุตาดุ ผู้หญิงเดียวเทียสิ่งสิบเทียสิบคู่บีอันยาวีตาดูคนเดียวจีสนิทพี่ตัวมันยังมีเดียวอันอดีตเดียวจีมีอยู่นี่บ้างเลยยักษ์เหี้ยเทียสิบคู่ยังอันลุงเดียวน้อยอีกเข็มบ่มาเห็นยังยากเดียวมั้งทุกทุกเช้าเทียสิบคู่ไม่ตาบุอันยาวีเรื่องนี้อาจารย์ตะกุกุรอทุนเนี่ยพี่หูเส้นสามีบ้างเลยด้วยอันด้วยเสียงน้องเสียพี่ตามีสุรบีบ้ามาไม่เปลี่ยวรบีเอียเทียดูอุ้งไล่บ้างเลยผู้หญิงมาเอียเทียวิบีเอียเปลี่ยนจูซาโรเลยตอนนี้เอ็มเปลี่ยนพ
ောက်ဆုံးတွင်တကောင်ရန်ကျော်ခန်းကြီးမှမိကနေအိပ်ပျော်သွားပါတယ်။ဟဲ့ကောင်မင်းစိမင်းအိမ်ပေါ်မတက်နဲ့နော်။မင်းအုတ်ထုတ်ကိုငါလာပြီးမယ်။မတက်နဲ့လို့ပြောနေရတော့ဟဲ့ကောင်ဖိုးအောင်မှာအဆက်ကဝူဝဝဝအော်ဟစ်ရင်စန်းပြင်ကိုဖနှောက်နဲ့ပောက်လိုက်တာကြောင့်သူ့ရဲ့ဇနီးတဲ့အမတ်နင်းမင်းမှာအိမ်ရမလို့သွားပြီးသူ့ကိုလှုပ်လို့လိုက်ပါတယ်။ကိုဖိုးအောင်ထထတော့ဘာဖြစ်နေရလဲ။မင်းနင်းမင်းကနှုတ်ရင်းမိစစ်ကိုယူပြီးမိခွတ်ထွန်လိုက်တဲ့နေ့အိမ်ရမနိုးလာပြီးတချင်ကြောင့်ဖြစ်နေတော့ဖို့အောင်ညင်နာတွင်ချွတ်ချီချေပေါက်များထပ်နေသည်ကိုမိခွက်အလင်းရောင်ဖြင့်မြင်နေရပါတယ်။တော်ဘာဖြစ်နေရလဲကိုဖို့အောင်။ငါ့ကိုရေတခွက်လောက်တိုက်စမ်းပါ။မနင်းမီကရေတခွက်ပြခဲ့ပြီးကိုဖို့အောင်ကိုတိုက်လိုက်ပါတယ်။ကိုဖို့အောင်ကရေကိုဝှောက်အောင်တောက်ပြီးတက်ပြင်းတစ်ချက်ချပြီးမှဖြည်းဖြည်းချင်းပြောပြပါတယ်။အိမ်မက်ထဲမှာမင်းစိန်ကသူ့အုတ်ထုတ်လာတောင်းရင်အိမ်ပေါ်ကိုဆွတ်တက်လာတဲ့ဟာ။တော်စိတ်ဆွဲလို့နေမှာပါ။မဟုတ်ဘူး။ဒါရောဆိုသုံးရရှိပြီ။အရင်ညတွေကအိမ်ပေါ်မတက်ပဲအပြင်ရတဲ့ရက်ပြီးတောင်းလာညတော့သူ့လက်ထဲမှာလေ60ရံတရွက်ကင်လာပြီးထိတ်ကောင်မင်းစီကဖေးယူလိုက်ထားတဲ့ငွေ60လေးပြင်ယူငှောက်ထုတ်လေးပြန်ပြီးဆိုပြီးအိမ်ပေါ်ကိုဆက်တက်ဖို့ပြောရင်ဖလောင်းနဲ့ပောက်လိုက်တာစမ်းပြင်ကိုပောက်မိပြီးလှန့်လို့ရတာပဲတော့လည်းတော့ပဲဘာမဟုတ်ပဲနဲ့မတူမတက်အတူပါရစီတွေအိမ်ပေါ်တင်လာတာကျုပ်ကလုံးဝမတတိဘူးတော့ပြီလက်ဖြင့်အဲ့ဒီအုတ်ထုတ်ကိုသူ့မြေပေါ်မှာငါတော့ထားလိုက်တော့မယ်ပတ်ထားလိုက်ကဲမောလင်းကနေနေပြီပြန်ရတော့စနီးဖြစ်သူကပြောပြီးပြဲ့ိတ်သွားတော့လေဘိုးအောင်မပြဲ့ိတ်မရတော့ပဲဖះရှိကိုစာမြန်ရွဖရင်မိုးလင်းသွားခဲ့ရပါတယ်ဘိုးအောင်မမိုးလင်းလင်းရင်ချင်းလက်လျောင်းနေရာမှာထပ်ပြီးညနာတက်ပြီးတဲ့အိမ်ဝင်ဆိတ်ထားတော့အုတ်ထုတ်အဖြူလေးကိုချက်ပြီးတင်တယ်ကုန်ဘတ်တို့ပြေးထွက်ခဲ့ပါတယ်တင်တိုင်းတို့ရောက်တော့အခါလက်လက်ဆက်ဆက်ကြီးရှိသေးတော့ကိုမင်းစိညီပုံတို့သွားပြီးညီပုံရှိတယ်မှတ်တက်ရလိုက်တာကဲမင်းစိမင်းလည်းငါ့ကိုအိမ်မထင်မလားမနှောက်ရှင်းနေတော့ဒီမှာမင်းအုတ်ထုတ်ငါလာပေးပြီပြောပြီးတဲ့နေ့ဖိုးအောင်ကအုတ်ထုတ်အဖြူလေးကိုမြေပုံပေါ်ပြစ်ချပြီးပြန်လဲထွက်လိုက်လာထို့စဉ်သူ့ရှေ့မျက်ဖို့ပေါ်တွင်အပြက်လိုက်တင်နေတော့နွမ်းဖက်ဖက်60ရံငွေဆက်ကူတရွက်ကိုတွေ့လိုက်ရပါတယ်ဖိုးအောင်က60ရံကိုကောက်ခိုင်မိပြုစက်သိငွေငင်းများခင်းကနေထလာတာကြောင့်မကောက်တော့ပဲအိမ်အရောက်တုတ်ချစ်တည်မြေပြေးခဲ့ပါတော့တယ်ဟုတ်ကဲ့ဒီနေ့ကတော့ဒီလောက်ပါပဲနော်ငရဲ့ဒီမှာလည်းအခုလိုစိတ်ဝင်စားစရာကောင်းတဲ့ဖြစ်ရမှန်ပရလောကဇလန်တွေကိုပြည့်ပြည့်တက်ဆက်ပြီးအောင်မှာဖဆဆောင်မျိုးအပိစားဖို့မမေ့နိုင်ဘူးနော်အခုဇလန်လေးကိုအဆုံးထိလိုက်ပါခန်းစားပြီးခဲ့တဲ့သူများအလုံးကိုစိတ်နှလုံးရှင်းလင်းချမ်းမြေကြပါစေရှင်ကျမရိုင်းကျေပါ